ဒီတော်သူတိုင်းသားဒေသတွေအတွက်ပညာရေးရမုံငွေစားတဲ့ဂီတဖျော်ဖြေပွဲမှာပါဝင်ခဲ့ကြတဲ့ဂီတအနုပညာရှင်တွေနဲ့ဂီတဖျော်ဖြေပွဲအတွင်းဇေယျပွဲတော်မှာပါဝင်ကူညီခဲ့ကြတဲ့သူတွေအားလုံးကိုလူထုကောင်းဆောင်တော်ဆက်စစ်ကြီးကဂုဏ်ပြုညသာချပွဲဖြစ်သူမရဲ့နေမှာဇန်နဝါရီလ9ရက်နေ့ကအခမ်းကျင်းပခဲ့ပါတယ်။တကယ်တော့ကျမကကျေးဇူးတင်တယ်လို့ပြောချင်လို့အားလုံးကိုဖိတ်ထားဖြစ်ပါတယ်။ကျမတို့ရဲ့ဒီတော်သူတိုင်းသားများပညာရေးရမုံငွေရှာပွဲကိုဝိုင်းပြီးတော့ကူညီပေးတဲ့သူအားလုံးကိုကျမတို့အင်တာကျေးဇူးတင်ပါတယ်။ကျေးဇူးတင်ရတဲ့အကြောင်းကပထမအခါတော့ညီညွတ်မှုကိုပြပေးတဲ့အတွက်ကျွန်တော်တို့ကျေးဇူးတင်ပါတယ်။ကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ညီညွတ်မှုကအင်တာမှလိုအပ်ပါတယ်။အဲ့ဒါလည်းအားလုံးသိကြပါပဲ။ညီညွတ်နဲ့အဖွဲ့အစည်းအသီးသီးဟာအကျိုးရှိမဲ့ကိစ္စတစ်ခုအတွက်ဝိုင်းဝန်းပြီးတော့လုပ်နိုင်တယ်ဆိုတာကိုပြတာကအင်တာမှကျွန်တော်တို့တန်ဖိုးထားရတဲ့ကိစ္စဖြစ်ပါတယ်။ညနေ6နာရီကနေ9နာရီအထိပြုလုပ်ခဲ့တဲ့ဒီဂုံမြူအခမ်းပွဲမှာဂီတဖျော်ဖြေပွဲအတွင်းနုပညာရှင်တွေဝိုင်းဝန်းလက်မှတ်ထိုးထားတဲ့ဒီချက်အင်ကြီးကိုငွေကျပ်125သိန်းနဲ့ဈေးမြင့်ဆုံးပေးပြီးဝယ်ယူသွားခဲ့တဲ့ Command Pavros Community Managing Director ဒေါ်မာလာဝင်းကိုဒီဂုံမြူညသာစားပွဲမှာဖိတ်ခေါ်ပြီးအင်ကြီးပြည့်ရပွဲကိုပါတဘာတည်းပြုလုပ်သွားခဲ့ပါတယ်။ဒါအပြင်ဂီတပညာရှင်တွေဝိုင်းဝန်းလက်မှတ်ထိုးထားတဲ့နောက်ထပ်ဒီချက်အင်ကြီးတစ်ထည်ကိုဒေါ်ဆန်းစုကြည်အတွက်လက်ဆောင်အဖြစ်ဂီတနုပညာရှင်တွေကပေးအပ်ခဲ့ကြပါတယ်။ဥပညာရှင်အားလုံးရဲ့လက်မှတ်ပါရှိတဲ့အင်ဂျီကိုဥတော်ဝင်းကိုကျွန်တော်တို့တစ်ထည်ပေးဖို့ဖြစ်ပါတယ်။ဥတော်ဝင်းလက်ခံပေးပါခင်ဗျာ။ဥတော်ဝင်းကိုကျွန်တော်တို့ပြောင်းပြီးပြရဖြစ်ပါတယ်ခင်ဗျာ။ဒီစဉ်းများအားလုံးကြားနေကြတယ်လို့ကျွန်တော်ကိုပြုလုပ်ပါခင်ဗျာ။ဒီဟာတော့တကယ်တော့ကျွန်မမေးဖို့ပြောဖို့မဟုတ်ပါဘူး။ကျေးဇူးတင်တယ်ပဲပြောဖို့ဆိုတော့ရှေရှေဝေးဝေးမပြောပါဘူး။ကျွန်မပြောချင်တာဒီပွဲဟာဒီဂီတပွဲတော်ဟာအောင်မြင်ခဲ့တာဟာဒီပွဲတော်တွေမှာပါတဲ့လူတွေဝိုင်းဝန်းကူညီတဲ့လူတွေအားလုံးရဲ့စေတနာကြောင့်သာအောင်မြင်ရတာဖြစ်ပါတယ်။ဒီလိုနောက်အောင်မြင်မှုတွေလည်းဆက်လက်ပြီးတော့ရမယ်လို့ကျွန်တော်ပြောလို့ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ဒီဂီတဖျော်ဖြေပွဲကိုပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ30ရက်နေ့ကရန်ကုန်မြို့မရန်ကုန်မြို့နယ်မင်းသမားလမ်းမှာရှိတဲ့ MCC ဝန်အတွင်းပြုလုပ်ခဲ့တာပါ။ဒီတော်သူတိုင်းသားဒေသတွေရဲ့ပညာရေးရမုံငွေအတွက်ပြုလုပ်တဲ့ဒီဂီတဖျော်ဖြေပွဲမှာအလှငွေပါဝင်ဂီတဖျော်ဖြေပွဲနဲ့ဇေယျပွဲတော်ကရရှိတဲ့ရမုံငွေစုစုပေါင်းငွေကျပ်915သိန်းရရှိခဲ့တာဖြစ်ပါတယ်ဒီမုံငွေတွေကိုပြည်내ခုနှစ်ခုအတွက်လှူဒါန်းသွားမှာဖြစ်တယ်လို့တိုင်းဒေသကြီးတွေမှာအခက်အခဲဖြစ်နေတဲ့တိုင်းသားចောင်းတွေကိုလည်းလှူဒါန်းသွားဖို့ရှိတယ်လို့သိရပါတယ်။ဒါအပြင်ပြည်တော်စုတိုင်းသားဒေသတွေရဲ့ပညာရေးရမုံငွေစားတဲ့နောက်ထပ်ဂီတဖျော်ဖြေပွဲတစ်ခုကိုလည်းမန္တလေးမြို့မှာကျင်းပပြုလုပ်သွားဖို့ရှိတယ်လို့သိရပါတယ်ခင်ဗျာ။